နှစ်တရာစုလူသားတွေရဲ့နေရက်တွေဟာနေစာတော်ကအလုံးများဖြင့်ရှင်းလင်းနေကြပါတယ်။ကျွန်တော်တို့လူနိုင်ငံကိုစားစုရအာဂဒနမားတွေရဲ့တဏိတာဟာဆိုရင်လေဒီကျင့်ကြိုးစားအားထုတ်မှုများအပြည့်ဖြင့်ပြည့်နေနေပါတယ်။ဒီလိုခိုက်တန့်နေတဲ့ကလူမှုပတ်ဝန်းကျင်နယ်ပယ်တွေမှာပဝင်ရှင်တဲ့နေဖို့အတွက်တောက်ပတ်ညီမတွေဆွတ်ဆောင်မှုရှိတယ်။စင်တဲမြင့်ဝစားစင်ရင်နေထိုင်မှုကလည်းထို့ပင်လိုအပ်လာပါတယ်။ဒီလိုလိုအပ်ချက်တွေကိုပြည့်စုံစေနိုင်ထူခြားစေမယ့်အစဉ်တစိုင်းကောင်းမွန်တဲ့ရည်သွေးတွေနဲ့ဝိစဉ်တွေကိုတည်တောင့်ပတာဖြစ်နေစေရဲ့ရွှေစင်မင်းမြမပစိုးတွေကလည်းဒီမျိုးတစ်ပုံထောက်ပံ့ဖြစ်စေပါတယ်။ဝဲတိုင်းလုတ်တဲ့နေ့စဉ်အတွက်ဆိုရင်ရွှေစင်မင်းပစိုးနဲ့မှတည်တောင့်ပတာထားဆက်ကြတည်တည်ဖြင့်ပြည့်စုံစေပါတယ်။ဒီဇိုင်းနဲ့ရည်သွေးတွေကပြောစရာမရှိအောင်ကောင်းမွန်မှုတွေကြောင့်ဝိစဉ်ရမှာကျန်တဲ့မှုကိုပြေဝရရှိစေပါတယ်။